ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အားလားတပည့်များအချိန်မနှောင်းခင်အမြန်ဆုံးအလင်းဝင်ကြဖို့တိုက်တွန်းစကားပြောကြပါပြီတဲ့။ကိုနေမျိုးစဉ်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ခင်မလေးစားပါတယ်မိတ်ဆွေများလုံးမင်္ဂလာပါဗျကျွန်တော်ကိုကျွန်တော်ပြပြအနေနဲ့ကျွန်တော်2ရက်ကျော်3ရက်လောက်ရတနာနေကြပါတယ်ကျွန်တော်ခမန်းသုံးသက်ချက်အချို့လွှဲချော်သွားတဲ့လေးတွေကိုခုခုကိုတာဝန်ယူရတဲ့အနေနဲ့ဖခင်ဖခင်တီးဆိုသူတွေပြပို့လာတဲ့သုံးသက်ချက်တွေကိုထပ်ဆင့်တင်ပြခြင်းအစီအစဉ်ကို၃ရက်လောက်ကျွန်တော်ရနာခဲ့တာဖြစ်ပါတယ်โอเคအခုဒီကနေ့ကတော့ကျွန်တော်ပြည်သူအားလုံးကိုသူသဖြင့်လက်ရှိမင်းအွန်လိုင်းရဲ့ဖက်စစ်တပ်ထဲမှာအကြောင်းမျိုးကြောင့်ကြန့်ရှိနေစေဖြစ်တဲ့စစ်တီများနဲ့ဒီဖက်စစ်ကျန်ဖက်စစ်တပ်ရဲ့လုံရဲလုံဆောင်ချက်တွေကိုတရားမဝင်ဘူးဂုံတိခံနဲ့လည်းမမြင်ညစ်ဘူးဥပဒေနဲ့လည်းမမြင်ဘူးဆိုတာကိုသိရှိပြီးတော့ပြည်သူရင်တွင်ပြည်သူဘက်အမှန်တရားဘက်တော်လှန်ရေးဘက်လွတ်မြောက်ဒေသဘက်ကိုခုန်လာခဲ့တဲ့ CDM အရာရှိစစ်သည်များဒီ Civil Disobedience ဆိုတဲ့ movement တွေမှာနာမည်အားဖြင့်စီးရင်အားဖြင့်မပါဝင်ပေမဲ့မတရားမှုကိုလက်မခံမှုဆိုတဲ့ယုံကြည်ချက်နဲ့မိမိဘာသာဖက်စစ်တပ်ကနေပြီးတော့ Absent Without Leave EWF ကျွန်တော်ကြမရပဲနဲ့ပေါ့နော်ဆုံးခွာလာခဲ့တဲ့စစ်တီရရှိများအားလုံးကိုရည်ရွယ်ပြီးတော့ကျွန်တော်အခုဒီအစီအစဉ်ကိုဖိတ်ကြားတင်ပြတာဖြစ်ပါတယ်အခုလက်ရှိတော်လိုင်းရေးရဲ့အခြေအနေပေါင်းစုချက်အရတိုင်းသားအားလုံးပေါင်းဆက်ပါဝင်ပြီးတော့တိုက်ပွဲဝင်နေတဲ့နယူးတော်လိုင်းကြီးကြီးရဲ့အဖြစ်ဖြစ်နီးကပ်လာတဲ့အောင်မြင်မှုအသီးပွင့်မြင်ရခါနီးနေထားတဲ့အရာကျွန်တော်တို့လိုဒီဖက်စစ်တပ်ကနေဖောက်ထွက်လာခဲ့တဲ့စစ်တီဟောင်းတွေရရှိဟောင်းတွေအနေနဲ့အခုချိန်မှာပုံမူပြီးတော့လေးနှစ်တက်ပုံမူပြီးတော့ထိရောက်ပေးကြတဲ့တိုင်းပြည်တော်ဝန်သမိုင်းပြည်တော်ဝန်တွေကိုပုံဝန်ထမ်းဆောင်ဖို့အချိန်ကျလာပြီလို့ယူဆပါတယ်။ဒါကြောင့်မလို့ကျွန်တော်အကြောင်းမျိုးကြောင့်တောက်ရှိလာတဲ့လွတ်မြောက်နေမျိုးပဲဖြစ်ဖြစ်အိန္ဒိယနိုင်ငံတွေရဲ့နေဆက်တနေရာဝယ်ဖြစ်ဖြစ်တခြားတနေနေရာဝယ်ဖြစ်ဖြစ်ဖက်စစ်အကျံဖက်တက်ကအာနာဇက်ကန်ဒီအိုရှိုမှုအောက်ကန်ဒီလုကင်းအောင်မိမိဘာသာဆန်းဆောင်လာခဲ့တဲ့ရရှိစစ်သည့်အားလုံးကိုကျွန်တော်ကြည့်တွေ့စကားပြောဆက်သွယ်လိုပါတယ်ဒါတော့ကျွန်တော် signal contact ကနေတင်ကျွန်တော်ကိုဆက်သွယ်လိုပါဆက်သွယ်စေလိုပါတယ် viber ဆိုလဲအဆင်ပြေပါတယ် messenger ကတော့ safe မဖြစ်လို့မဆက်သွယ်စီချင်ပါဘူးအဲ့တော့ signal နဲ့ viber ကကျွန်တော်ကိုဆက်သွယ်မယ်ဆိုရင်အပေါင်းရှင်းနှစ်အိတ်ထူးနော်ရှင်းနှစ်တစ်တုံညာ9 3 9 8 8 3 9 1 1 signal နဲ့ viber ကနေကျွန်တော်ကိုဆက်သွယ်စေလိုပါတယ်ဘယ်ကြောင့်ရတယ်ကိုကျွန်တော်ကမိတ်ဆက်တွေ့ဆုံတဲ့အစီအစဉ်မှာပြောပြဖို့စိတ်ကူးထားတယ်လဲဆိုတော့မကြာခင်မှာကျွန်တော်ဒီ CDM အရာရှိစစ်တီများနဲ့နော်မိမိဘာသာမိမိယုံကြည်ချက်အရာနော်တိုင်းပြည်ကိုအတင်ကူးပြောင်းမှာပါဝင်ထမ်းဆောင်ခြင်းနဲ့ဆိုတဲ့စစ်သားများကိုစုဖွဲ့ပြီးတော့လက်ရှိနေဦးတော်လိုင်းရေးမှာထိရောက်တည်ကြတဲ့အရွေးတစ်ခုဖြစ်အောင်လက်ရှိဖက်စစ်တပ်ထက်ကနေပြီးတော့ဖောက်ထွက်လို့တဲ့စစ်သည်များအတွက်လည်းအခွင့်အလမ်းအာမခံချက်ကြီးတွေခြေနေကြီးတွေပေါ်ပေါက်လာအောင်ကျွန်တော်တို့တွေစီယုံချိတ်ဆက်ပြီးကြိုးစားဖို့အစီအစဉ်တစ်ခုရှိလို့ဖြစ်ပါတယ်ဒါလက်ရှိနေဦးတော်လိုင်းရေးမှာမဖြစ်မနေလဲလဲဖြတ်တန်းအမယ်တိုက်ပွဲဝင်လိနာတရားလည်းဖြစ်တယ်လို့သူထက်တန်ရုံမှုအ ਨੇ ပါဆုံးနဲ့ရန်သူအင်အားကိုမိမိအင်အားဖြင့်ပြောင်းလဲနိုင်တာပုံမှုကြည်ရှာကြာရှည်သွားနိုင်တဲ့ဖက်စစ်တော်လှန်မှုရေးတော်ပုံမြို့တော်လှန်ရေးကြီးရဲ့အချိန်ကာလကိုပုံမှုတူတောင်းသွားပြီးတော့အမြန်ဆုံးအောင်ပွဲရရှိနိုင်တာအဒီအသီးပွင့်နေတဲ့အတွက်ကျွန်တော်တို့သူဖြင့်စစ်သားဟောင်းတွေကျွန်တော်တို့တွေကျူးစားရမယ့်အချိန်ရောက်ပြီလို့ကျွန်တော်ယူဆပါတယ်။တခြားလူတွေခင်မင်ယူဆတယ်လို့ကျွန်တော်တို့တွေဟာနေရာအာဏာငွေကြေးအခွင့်အရေးအတွက်မိမိရဲ့တကူရေးအာသာဆန္ဒအတွက်
င်ပေါ်ကြောကြားလုံမှုဖြစ်ဖြစ်ယာလူယာလူဂုံရှင်တစ်ခုကိုတတ်မှတ်လို့ပဲဖြစ်ဖြစ်တဏှပြောင်းအောင်ထွက်လာတဲ့အဖွဲ့အစည်းစုဖွဲ့မှုနဲ့အာဏာတဏှပြောင်းအောင်ထွက်တဲ့အာဏာကိုမမောလုံမှုပဲဖြစ်ဖြစ်လုံးဝမဟုတ်ဘူးဆိုတာကိုတော့ကျွန်တော်အခုကတည်းကဒီလူလူရောလက်ရှိအကြံဖက်ဖက်စစ်တပ်တွေကစစ်တီရရှိအားလုံးရောတော်လိုင်းတက်ဖွဲ့တိုင်းသားတော်လိုင်းအင်အားစုအသီးသီးကမိတ်ဆွေညီကောင်မတို့ရဲကောင်များအားလုံးရောကြိုတင်ပြီးတော့ပန်ကြားတင်ပြထားခြင်းပါတယ်ကျွန်တော်တို့တွေဟာဘယ်တွန်းလန်တိုက်ခတ်မှုပဲဖြစ်ဖြစ်ဘယ်လိုတော်လိုင်းရေးကြီးပဲဖြစ်ဖြစ်သွေးထက်တန်ရုံအ ਨੇ ဆုံးထိခိုက်ဆင်းရဲပင်ပန်းမှုအ ਨੇ ဆုံးကုန်ကြစည်အသက်သာဆုံးနဲ့ဆောင်ရွက်နိုင်ခြင်းသည်တိုင်းပြည်အတွက်ကောနောက်မျိုးဆက်အတွက်ပါကောင်းမွန်တဲ့ပွန်ရှပြင်းထန်တဲ့အနာတက်တာစီတဲ့အားထုတ်မှုတစ်ခုဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါတော့ကျွန်တော်ကိုကျွန်တော်နဲ့စိတ်တူကိုယ်တူစီရမ်အရာရှိတွေစစ်တီတွေနဲ့ပူးတွဲပြီးတော့ကျွန်တော်တို့ကဏ္ဍတစ်တစ်ခုကဏ္ဍတစ်ဆိုပေမဲ့အားလုံးမျှော်လင့်ထားပြီးတဲ့ကဏ္ဍပါပဲကဏ္ဍတစ်ခုသမိုင်းပြည်တော်ဝင်တရက်ကိုပါဝင်အတူတူထိုင်းရွက်နိုင်ဖို့ကျွန်တော်တို့မိတ်ဆက်တွေ့ဆုံခြင်းပါတယ်အကြောင်းမျိုးကြောင့်တော်လိုင်းအင်အားစုတွေနဲ့ချိတ်ဆက်ခြင်းမပြုရသေးတဲ့ CDM စစ်တီအရာရှိတွေရောမိမိပါလာမိမိလက်ရှိအတက်ထွဲမှာပဲဖက်စစ်တက်ထဲမှာပဲပြဲသည့်ဖြစ်ခံယူပြီးတော့မိမိပါလာတကူဒီ CDM လုပ်နေတဲ့စစ်တီအရာရှိတွေကိုရောဒီ Internet Communication Software Channel များပါရှိတဲ့က Safe ဖြစ်တယ်လို့ယူဆရတဲ့ Signal Application Communication System တစ်ဆင့်ကျွန်တော်ရှိကိုဆက်သွယ်ဈေးလိုပါတယ်ကျွန်တော်ထပ်ပြီးပြောပါမယ်အပေါင်း8123953581 83921အဲ့ဒီကိုကျွန်တော်ကိုဆက်သွယ်ဈေးချင်ပါတယ်ကျွန်တော်တို့မနေ့ဖြန်ညဆိုရင်တော့ပထမပနာမအကျိုးပေါ့နော်တွဲဆုံမွေးလေးတစ်ခုစတင်လှုပ်ဆောင်ပါမယ်အကျိုးအမြူတီတွဲဆုံမွေးလေးရတဲ့ဆင့်ကျွန်တော်တို့တွေအတွေ့အမြင်တွေသုံးသက်ချက်တွေမျှော်လင့်ချက်တွေယူဆထင်မြင်မှုတွေမိမိတို့တူးချင်းစီပါဝင်ထမ်းဆောင်လို့တဲ့တမန်မြေတာဝန်ပေါ်မှာထားရှိတဲ့သဘောထားတွေသဘောတရားတွေကျွန်တော်ဖလှယ်ကြပါမယ်ဖလှယ်ပြီးတော့လက်ရှိဖြစ်ပေါ်နေတဲ့ဒေယူတော်လိုင်းကြီးမှာအလွာအသီးသီးကဏ္ဍအသီးသီးရဲ့ရင်ဆိုင်ကြုံဆုံနေရတဲ့ခြေနေတွေပေါ်မှာထင်မြင်ယူဆချက်တွေတော်လိုင်းပေါ်မှာထင်မြင်ယူဆတာဖြစ်ဖြစ်ဖက်စစ်တက်သေးလက်ရှိစက်တီရရှိသာစင်အားလုံးရဲ့မိသားစုတွေအပါအဝင်အားလုံးရဲ့ပုံမှန်လွှမ်းခြုံပြီးတော့တက်ရောက်နေစေတဲ့ဆူချိုးတွေအပေါ်မှာသုံးသက်ယူဆချက်ဒါလေးတွေကိုဖလှယ်ပြီးအကောင်းဆုံးအဖြေတစ်ခုကိုရှာနိုင်အောင်ကျွန်တော်တို့ကြိုးစားသွားကြပါမယ်။အားလုံးဖိတ်ခေါ်ပါတယ်။လက်ရှိကျွန်တော်သွားမယ့်အစီအစဉ်နဲ့ပတ်သက်လို့တိုင်းရင်းသားခေါင်းဆောင်ကြီးတွေကိုလည်းအကြံပြင်းတင်ပြထားပြီးဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရတာဝန်ရှိသူတွေကိုတော့အချိန်တိုင်းရင်ကျွန်တော်တို့လိုအပ်တဲ့အချက်လက်တွေကိုတင်ပြဆက်သွယ်သွားမှာဖြစ်ပါတယ်။အဲ့တော့လှုပ်တင်လှုပ်ထက်တဲ့အလုပ်တစ်ခုပေါ်ပေါက်လာလို့ကျွန်တော်စူးစမ်းကြည့်ပါမယ်။တတ်နိုင်ဆုံးယူသားစွာနဲ့စူးစမ်းကြည့်ပါမယ်။တိုင်းပြည်ကံကြမ္မာပေါ်တိုင်းပြည်ပြည်သားတွေနိုင်ငံသားတွေကံကြမ္မာပေါ်လည်းမူတည်ပါရယ်။ကျွန်တော်တို့ကတော့အကောင်းဆုံးဖြစ်နိုင်မယ်ဆိုထင်တဲ့အခွင့်အလမ်းတွေကိုကန့်စုပ်ပြီးအားထုတ်ဂျုံးကန်ကြည့်ပါမယ်။အောင်မြင်ဤမပေါအောင်မြင်ဤမောင်မြင်ဤဆိုတာကတော့ကျွန်တော်တို့တူချင်းစီရဲ့အားထုတ်မှုနဲ့စေတနာနောင်လနောင်သားတွေပေါ်မှာထားရှိတဲ့မေတ္တာတွေပေါ်မှာပဲမူတည်ပါလိမ့်မယ်။ကျွန်တော်တို့ကဘလောက်ပဲကောင်းစီခြင်းချင်းပူပေါင်းဆောင်ရွက်မှုအားနဲ့တွေဆိုတော့ကောင်းစီခြင်းတဲ့လူတွေရဲ့ဆန္ဒတွေအထမြောက်မှာမဟုတ်ပါဘူးအဲ့တော့ပူပေါင်းဆောင်ရွက်နိုင်စွမ်းပူပေါင်းဆောင်ရွက်လူစိတ်ရှိတဲ့သူတွေကိုကျွန်တော်တွေ့ဆုံခွင့်ရပါရစေအားလုံးကိုကျေးဇူးပါတယ်စစ်သားကောင်းတွေကိုကျေးဇူးပါတယ်စစ်သားကောင်းဆိုတဲ့နေရာမှာကိုချင်းဆိုင်တာကောင်းစွာနဲ့မိမိရဲ့အတံမူဝမ်းကြောင်းအလုပ်ကိုရိုးသားစွာထမ်းဆောင်ရင်မိမိနိုင်ငံသူနိုင်ငံသားတွေရဲ့အသက်ဝင်စီစဉ်လုံခြုံရေးအတွက်ကိုမိမိအသက်ခံတာကိုမိမိရဲ့ဘဝကိုစရီပိဆက်ပြီးအမြင့်မားဆုံးသောပိဆက်ဆုံးလွှင့်ဖြစ်တာဝန်ထမ်းဆောင်မယ်လို့ယုံကြည်ချက်ရှိသူဥပဒေစည်းကမ်းကျင့်ဝတ်တွေကိုလေးစားလိုက်နာသူပြည်သူများရဲ့အပြုံးအသာမျှော်လင့်ပြီးတော့အာဏာရှင်များရဲ့အမိုးကိုစောက်ဖို့မဆိုင်တဲ့သူတွေကိုကျွန်တော်ကြိုးဆိုပါတယ်ယေရှုတင်ပါတယ်